အဲ့တော့မြတ်စွာဘုရားကပေးခဲ့တဲ့မိသားစုဖတ်ချက်ကလေးအင်္ဂလိပ်စကားနဲ့ဖတ်ချက်နော်ဝိจิตုံးဆွဲမှုစနစ်ဆရာမြတ်စွာဘုရားမှာပေးခဲ့တော့ဧကိနဘောဂံဘုံစေယစတုတာဝိပစီဘောဂေပန္တိတောကရမဝတံပညာရှိတဲ့ပုဂ္ဂိုလ်တွေ ပိသာစုဘဝမှာနေထိုင်နေဆိုရင်စတုတာပစ္စည်းလေးကို၄ပုံပုံပြီးတော့ထားတာ၄ပုံပုံမှာအပိုင်း၄ပိုင်းလောက်ထားပါစတုတာဝိပစီဘောဂေကိုယ်ပိုင်တဲ့ပစ္စည်းကိုငွေကြေးဆိုရင်၄ပုံပုံထားပါ၄ပုံပုံကြည့်ပါပုံကြည့်ပြီးရင်ဧကေနဘောဂံဘုံစေယ ဒွိဟိကမ္မံပယောစီနှစ်ပုံကတော့အရင်နေ့လှုပ်ဖို့အရင်နေ့မှာအသုံးပြုပါတယ်စတုထင်စနေတာပေးရတယ်လေးခုမြောက်တစ်ပုံကိုတော့တင်ထားပါတဲ့အမာကျင်စီအရေးပေါ်ကိစ္စသုံးဖို့အတွက်လေးပုံတစ်ပုံကိုသုံးထားတစ်ပုံမဲစာနှစ်ပုံကအရင်နေ့ပြုဒါဖျားပေးထားခဲ့တဲ့လောကီစီပွားရေးပဲ